ဟုတ်ကဲ့ပါလေဇော်ပါကျွန်တော်နရိစွာရုတ်တန်းစီစဉ်အနေကြိုးဆိုပါတယ်ကျွန်မတနာကျော်ဇော်ပါဒီကနေ့ကျွန်တော်ရလေးရဲ့နေမနက်ရှင်နိုင်ရဲ့အထီနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဟာ 84 ရက်လေးနေ့မှာလွတ်လပ်ရေးရရှိခဲ့တာဖြစ်ပါတယ်ဒီကနေ့ကြာရောက်တဲ့လွတ်လပ်ရေးနေ့ကိုမြန်မာနိုင်ငံကနေရအနှံ့ပြားမှာကျင်းပနေတယ်လို့ ရခိုင်ပြည်နယ်မှာလေစတင်ကြောင်းနဲ့အစိုးရဌာနဆိုင်ရာယုံတွေမှာတမကပြည်နယ်အစိုးရကလေစစ်တွေဝေတာလီကွင်းမှာလွတ်လပ်ရေးနေအခမ်းအနားကိုကျင်းပပြုလုပ်ခဲ့ကြတယ်လို့သိရပါတယ်ဒီလွတ်လပ်ရေးနေ့ဟာရခိုင်လူမျိုးတွေအတွက်တကယ်အနှစ်သာရရှိတဲ့လွတ်လပ်ရေးနေ့လားဆိုတာကိုရခိုင်နိုင်ငံရေးတမတအုပ်ဖြစ်တဲ့ဥဖေတန်တန်မင်းမြတ်ထားတာကိုနောက်ပိုင်းသတင်းဆောင်ပါကဏ္ဍမှာတင်ပြပေးသွားမှ
ြန်နိုင်တဲ့ဇွန်ကတဆင့်ပြုလုပ်ထားတဲ့အင်တာဗျူးတစ်ခုကိုဘင်္ဂလားဒေ့ရှ်နိုင်ငံကနမေကြီးဘင်္ဂလီသတင်းဌာနတစ်ခုဖြစ်တဲ့ပရိုဒတ်အာလောင်ကဇန်နဝါရီလ2ရက်နေ့ကဖော်ပြလိုက်ပါတယ်ဒီအင်တာဗျူးမှာလက်ရှိရခိုင်ပြည်မှာနေထိုင်တဲ့မွတ်စလင်တွေအပေါ်သဖောထားအေရဲ့အန်တီမာရေရှက်လက်ရှိရခိုင်ပြည်အခြေအနေနဲ့ရခိုင်တပ်တော်ရဲ့အင်အားအနေထားမြန်မာနိုင်ငံရဲ့နိုင်ငံရေးအခြေအနေနဲ့လက်ရှိစစ်အာဏာရှင်စက်ကျင်နဲ့ဒီမိုကရေစီလှုပ်ရှားမှုမှာမပါဝင်ရတဲ့အကြောင်းတရားစတာတွေကိုပို့ရှုပ်ထမ်းမြန်နိုင်ရေးဖြေဆိုထားတာတွေကိုအင်္ဂလိပ်လိုဖော်ပြထားပါတယ်လက်ရှိရိုဟင်ဂျာကိစ္စနဲ့ပတ်သက်ပြီးပရိုဒတ်အာလောင်တည်တင်းထောက်ရေးမင်းမြန်ထားတာကိုပို့ရှုပ်ထမ်းမြန်နိုင်ကဖြေဆိုရမှာသူတို့ကိုရခိုင်ပြည်နယ်မှာနေထိုင်တဲ့မွတ်စလင်တွေလို့တုံ့လုံကြောင်းနဲ့သူတို့ရဲ့လူအခွင့်အရေးနဲ့နိုင်ငံသားအခွင့်အရေးကိုအတိအမဲ့ပြုကြောင်းထုတ်ဖော်ပြောဆိုသွားခဲ့ပါတယ်။ဒါအပြင်မြန်မာစစ်တပ်နဲ့အေအေတို့အကြားတရားဝင်မဟုတ်ပေယာယီအပစ်ရသဘောမျိုးလုပ်ထားတာဖြစ်ကြောင်းလက်ရှိဒီမိုကရေစီတိုက်ပွဲတွေအထင်မှမပါဝင်တာဟာ1948ခုနှစ်လွတ်လပ်ရေးကြိုးပမ်းမှုမှာရခိုင်ကောင်းဆောင်တွေဟာဘိုးလျှော့အောင်စံနဲ့အတူလက်တွဲတိုက်ပွဲဝင်ခဲ့ပေမဲ့နိုင်ငံရေးမှာရခိုင်တွေကြောင်းထိုးခံခဲ့ရသလို1988ခုနှစ်ဒီမိုကရေစီအရေးတော်ပုံမှာလေရခိုင်တွေပါဝင်ခဲ့ပေမဲ့ဘာအသေးအပွင့်ကိုမှမခံစားခဲ့ရတဲ့အကြောင်းဒီအတွက်လက်ရှိမှာဗမာနောက်လိုက်မဟုတ်တော့ပေရခိတလန်စိန်နဲ့ဆုံးရှုံးထားတဲ့အရှုပ်ရှာအာဏာကိုပြန်လည်ရယူရေးကိုဆောင်ရွက်နေတဲ့အကြောင်းတွေကိုပြောဆိုထားတာကိုဖော်ပြထားပါတယ်။လက်ရှိရခိုင်တပ်တော်မှာအင်အား 3,000 လောက်ရှိပြီးအဖိုးအဖိမြေကိုပြန်ရဖို့ဆိုရင်အင်အား 3,000 ကနေ 5,000 အထိလိုအပ်တယ်လို့ဖြေဆိုတော့ပါတယ်။လက်ရှိအဲ့ဒီအင်တာဗျူးဟာလူအများစိတ်ဝင်စားစရာဖြစ်နေပြီးဖတ်ရှုသူများနေတယ်လို့သိရှိရပါတယ်ရခိုင်ပြည်နယ်မြောက်ဦးမြင့်နယ်ချင်းရှိတရော်မှာမိခရဲရပိုင်းကကိုဗစ်ကကွယ်ဆေးထိုးပြီးနောက်တရက်အကြာမှာအမျိုးသမီးနှစ်ယောက်သေဆုံးသွားခဲ့ပါတယ်ဒီလိုသေဆုံးတာဟာကိုဗစ်ကကွယ်ဆေးထိုးတဲ့အတွက်သေဆုံးခြင်းမဖြစ်နိုင်ဘူးလို့ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကလက်ထောက်ညွန်ကြားရေးမှူးဒေါက်တာစိုးရင်းပိုင်ကပြောဆိုပါတယ်ခွင်းစင်အဖြေရှာတွေ့ရှိချက်အရသူတို့နှစ်ယောက်ဟာစေရိုဘင်းနိုင်30နဲ့40လောက်အကြာမှာတေဆုံးခဲ့တာဖြစ်တယ်လို့သူတို့နဲ့အတူစေတပလင်းထဲကနေရောက်အတူထိုးတဲ့အမျိုးသားတယောက်နဲ့အမျိုးသမီးတယောက်ဟာလည်းအကောင့်အတိုက်ရှိတဲ့အတွက်ဆေးကြောင်းဖြစ်မယ်ဖြစ်နိုင်ရှင်နေတယ်လို့နရိစရာကိုပြောပါတယ်တေဆုံးသောသူတွေဟာမြောက်ဦးမြွနဲ့နတ်ရှောင်းအုပ်စုဂျင်းရှိကျေးရွာမှာခမီးအမျိုးသမီးတွေဖြစ်ကြတယ်ဒေါ်စပေခိုင်42နှစ်နဲ့မချစ်စိုးမေ20နှစ်တို့ဖြစ်ကြပြီးစေထိုးပြီးတရက်အကြာငါးချတော့ရကနေအင်ကိုပြန်ရောက်တဲ့အခါရှိစင်နောက်စင်တည်ဆုံးတော့ခဲ့ကြတာဖြစ်ပါတယ်။ဒီလိုဖြစ်ပေါ်ပြီးတဲ့နောက်မှာရော်သားတွေအကြားစိုးရိမ်မှုတွေမြင့်တက်ခဲ့ပါတယ်။ဒေသခံတွေပြောတာကတော့ကိုဗစ်ကကွေဆေးထိုးတာနဲ့ပတ်သက်ပြီးရှောင်ရမယ့်အချက်အလက်တွေမပြုတ်လို့တည်တဲ့အမှုကိစ္စတွေကိုလူထုကိုကျန်းမာရေးဌာနအနေနဲ့ဆေးမထိုးမီအသိပညာပေးဖို့အထူးလိုအပ်နေတယ်လို့ထောက်ပြပြောဆိုကြပါတယ်။နောက်ဆုံးရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးတော့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ပြည်မဖက်ကတည်င်းတွေနဲ့နိုင်ငံတကာကစိတ်ဝင်စားစရာကောင်းတဲ့တည်င်းတွေကိုဆက်လက်ရှုစားရအောင်ပါ။ပထမဆုံးပြည်မဖက်ကတည်င်းတဘောကတော့စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းဒီနေ့အချိန်အထိဒေါက်အောင်ဆန်းစုကြည်အပါအဝင် NLD ပါတီဝင်6ယောက်၄၉ယောက်ဖမ်းဆီးခံထားရပြီးရှိတ်ပိတ်ခံထားရတဲ့နေအိမ်89လုံးရှိတယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ရဲ့ဗဟိုပြန်ကြားရေးကော်မတီကဇန်နဝါရီလ1ရက်နေ့မှာတည်င်းထုတ်ပြန်ပါတယ်။ဖမ်းဆီးခံရသူ649ယောက်အနက်ပြန်လည်လွတ်မြောက်လာသူက146ယောက်ရှိကြောင်းနဲ့ဖမ်းဆီးခံရစဉ်ကာလအတွင်းမှာတေဆုံးသူ14ယောက်ရှိခဲ့တယ်လို့လည်းဖော်ပြထားပါတယ်။ဒါအပြင်ဖမ်းဆီးခံရသူတွေအထင်းမှာလွတ်တော်ကိုယ်စားလှယ်စုစုပေါင်း101ဦးရှိပြီးပြန်လည်လွတ်မြောက်လာတဲ့လွတ်တော်ကိုယ်စားလှယ်6ယောက်ဆက်လက်ဖမ်းဆီးခံရတဲ့လွတ်တော်ကိုယ်စားလှယ်62ယောက်ရှိတယ်လို့ဆိုပါတယ်။
ရတ်တော်ကိုယ်စားလှယ်တအူးဟာလေဖန်စီထိန်သိမ်းခံရစဉ်အတွင်းကိုယ်လန်တော်ခေတွေလို့ထုတ်ပြန်ရှမှာဖော်ပြထားပါတယ်။NLD ပါတီရဲ့ဗဟိုယုံလျှော့ပါဝင်တိုင်းနယ်ပြည်နယ်တွေရှိတဲ့တိုင်းယုံမြို့နယ်ယုံရက်ွက်ကြီးရုံတွေ၈၆ကျင်းထမင်းနေဖြစ်စည်းခံခဲ့ရပြီး NLDပြန်ဖက်ပါတီဖြစ်တဲ့ပြည်တော်စုကြံခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီကလည်း2021ခုနှစ်စက်တင်ဘာလ3ရက်နေ့မှာအကြောင်းမဲ့အကြံဖက်တပ်ဖြတ်မှုကြောင့်အသက်ဆုံးရှုံးခဲ့ရတဲ့ပြည်ခိုင်ဖြိုးပါတီဝင်တွေမိသားစုဝင်တွေပါတီအားပေးထောက်ခံသူတွေကိုခုနလတာအတွင်းနေရ၅၀၃ရောက်ရှိခဲ့တယ်လို့ MP တိုက်ပွဲနဲ့ကိုဗစ်ကရောဂါတွေကြောင့်အချင်းဆုံးကျင်းပခဲ့တယ်လို့သိရပါတယ်။ကရင်လူမျိုးတွေရဲ့အထင်အမှန်တွေဖြစ်တဲ့ဇန်နဝါရီလ၂ရက်နေ့မှာကြာရောက်တဲ့ကရင်အမျိုးသားနေတဲ့ကူနေဟာကရင်တက်ကရိတ်၂၀၇၆ခုနှစ်မှာဆိုရင်၈၀လင်းနေပြည်မြောက်ခဲ့ပြီဖြစ်ပါတယ်။ကရင်နေတဲ့ကူအခမ်းအနားတွေကိုဖအံမျိုးတောင်ကလေးကရင်နေတဲ့ကူကွင်းမြဝတီမျိုးအမန်ငါးရဲ့ကွက်ရှိကရင်အမျိ
နေတွေကိုလည်းကော့ဂရိတ်မျိုးကြာအင်းစိတ်ကြည်မျိုးနဲ့ကရင်ကျေးလက်ဒေသတွေမှာကရင်ရိုးရအကာတွေသရှင်တွေတည်ဆိုးဖျော်ဖြေမှုတွေပြုလုပ်ခဲ့ကြသလိုကရင်စာပေပြိုင်ပွဲတွေကိုကျင်းပပြုလုပ်ခဲ့ကြတယ်လို့သိရှိရပါတယ်။ကရင်လူမျိုးတွေရဲ့လက်ရှိလူဦးရေဟာ5တန်းလောက်ရှိပြီးမြန်မာနိုင်ငံမှာ3တန်းကျော်ထိုင်းမှာ1တန်းကျော်အမေရိကန်မှာ2တန်းကျော်နဲ့တခြားနိုင်ငံတွေမှာလည်းနေထိုင်သူတွေရှိကြတယ်လို့ဆိုပါတယ်။ကရင်လူမျိုးတွေဟာဒန်းတူရေးနဲ့ကိုပိုင်းပြထွန်းခွင့်ရရှိရေးအတွက်တိုက်ပွဲဝင်လာတာဟာမြန်မာလွတ်လပ်ရေးနဲ့အတူအရှိန်အဖြစ်နှစ်ပေါင်း80လနှစ်အထိရှိလာပြီးဖြစ်တယ်လို့သိရှိရပါတယ်။ပထမဆုံးနိုင်ငံတကာသတင်းတပုတ်မှာတော့ဘင်္ဂလားဒေ့ရှ်နိုင်ငံကော့ဘ်ဇာခရိုင်ကကုဒုပါလာမွတ်စလင်ဒုက္ခသည်စခန်းမှာတနင်္ဂနွေနေ့ညနေကမင်းလောင်ခဲ့တဲ့အတွက်အိမ်အလုံး20နဲ့ကျန်းမာရေးစင်တာတစ်ခုဟာမိန့်ထဲကိုပါတော်ရဲလို့သိရှိရပါတယ်။မင်းလောင်တဲ့အထဲပါတော်ရဲဆေးရုံဟာကုတင်60ဆန်းဖြစ်ပြီးလူနာ16ယောက်ကိုတော့ဘေးလွတ်ရာကိုရွှေ့လိုက်ရတယ်လို့ဆိုပါတယ်။လူတဦးတယောက်မှထိခိုက်ဒဏ်ရာရတာမရှိဘူးလို့သိရပါတယ်။အခုလိုမင်းလောင်တာဟာရဲစစ်ဝေယျလျှော့ဖြစ်ရာကနေစတင်လောင်တာဖြစ်နိုင်တယ်လို့လက်နက်ကင်ရဲတပ်ရင်းစီလေးကပြောပါတယ်။ညနေ9နာရီလောင်တာ7နာရီကျော်မှမင်းကိုငြိမ်သက်နိုင်ခဲ့တယ်လို့ဆိုပါတယ်။2021ခုနှစ်မတ်လ20ရက်နေ့ကလေမြန်မာနိုင်ငံကနေထွက်ပြေးခိုလုံလာကြတဲ့မွတ်စလင်ဒုက္ခသည်တွေနေထိုင်ရာဘာလူခါဒီစခန်းမှာမင်းလောင်တဲ့အတွက်ဆေးရုံတွေစာတင်ကြောင်းတွေအပါအဝင်နေအိမ်ပေါင်း1000လောက်ပျက်စီးဆုံးရှုံးသွားခဲ့တယ်လို့သိရှိရပါတယ်။နောက်ထပ်နိုင်ငံတကာသတင်းတပုတ်မှာတော့2021ခုနှစ်အတွင်းကမ္ဘာတဝန်းမှာတပ်ဖြတ်ခံခဲ့ရတဲ့သတင်းထောက်45ယောက်ရှိခဲ့တယ်လို့နိုင်ငံတကာဂျာနယ်လစ် Official IFJ ကဒီဇင်ဘာလ31ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။ဒီရေတွက်ဟာ IFJ ကနေအလိုက်မတန်းတင်ခဲ့သမျှအထက်မှာအနည်းဆုံးဖြစ်တယ်လို့ဆိုပါတယ်။နေစင်းမခြားသတင်းထောက်များအဖွဲ့ ISF ကထုတ်ပြန်ရမှာတော့2021ခုနှစ်အတွင်းတပ်ဖြတ်ခံရတဲ့တည်င်းထောက်46ယောက်အထိရှိခဲ့ပြီး1995ခုနှစ်ကစတင်စီးရင်ကောက်ယူခဲ့တဲ့နောက်ပိုင်းအနည်းဆုံးအရေးအတွက်ဖြစ်တယ်လို့ဆိုပါတယ်။သေဆုံးသူတည်င်းထောက်တွေစီးရင်မှာအာဖဂန်နစ္စတန်ကအများဆုံးဖြစ်ပြီး9ယောက်ပါဝင်နေပါတယ်။အခြားသေဆုံးတဲ့တည်င်းထောက်တွေကတော့မက္ကဆီကိုမှာ6ယောက်အိန္ဒိယမှာ4ယောက်နဲ့ပါကစ္စတန်မှာ3ယောက်ပါဝင်ပါတယ်။အခုလိုတည်င်းထောက်တွေအသက်ခံရတာဟာသူတို့ရဲ့နိုင်ငံအပါအဝင်အရက်ဒေသတွေနဲ့မြို့တွေမှာရာဇဝတ်မှုနဲ့အာဏာအလွေးသုံးစားလုပ်မှုတွေကိုထုတ်ဖော်ရေးသားခဲ့တဲ့အတွက်အသက်ခံရတာဖြစ်တယ်လို့ IFJ ကဆိုပါတယ်။အိန္ဒိယထိန်းချုပ်ရာကက်ရှမီးယားဒေသကဟိန္ဒူဖျားကျောင်းတစ်ခုမှာလူအုပ်ပြီးတဲ့အတွက်ဒီဇင်ဘာလ10ရက်နေ့ကအနည်းဆုံး10ယောက်သေဆုံးသွားခဲ့ပြီးဆေး3ယောက်ဒဏ်ရာရရှိသွားခဲ့တယ်လို့သတင်းရရှိပါတယ်။အိန္ဒိယနိုင်ငံဖက်ထိန်းချုပ်ရာကက်ရှမီးယားဒေသရဲ့ဆောင်းရာသီမြို့တော်ဂျမ်မုံမြို့ရဲ့မြောက်ဖက်43ကီလိုမီတာအကွာမှာတည်ရှိတဲ့တောင်ပေါ်ဟိန္ဒူဘာသာဘုရားကျောင်းအတွင်းဝင်ရောက်ဝတ်ပြုကြမယ့်ဘုရားဟုတွေတန်းစီတိုးဝေစင်မှာဒေသစံတော်ရှင်မနက်9နာရီ45မိနစ်မှာဒီလူအုပ်ပြုမှုကြီးဖြစ်ပေါ်ခဲ့တယ်လို့ဆိုပါတယ်။နေ့တကူအစားမှာဘုရားဝတ်ပြုဆုတောင်းဖို့အတွက်ဘီတနိုးဒေဝီဘုရားကျောင်းဆောက်အုံထဲကိုဝင်ရောက်ကြတဲ့လူတွေများလွန်းတာကြောင့်လူတွေအကြားတယောက်နဲ့တယောက်တိုးဝေကြရကနေအဲ့ဒီမတော်တဆလူအုပ်ပြုမှုဖြစ်ပေါ်ခဲ့ခြင်းဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီလာရောက်ခဲ့သူအများစုဟာဖျားအကြောင်းလေးကိုဝင်ရောက်ဖို့ခွင့်ပြုလက်မှတ်မရှိကြသူတွေဖြစ်ကြတယ်လို့သိရပါတယ်။အခင်းဖြစ်ပေါ်တဲ့နေရာမှာကေဆေးရေးလုပ်ငန်းတွေကိုဆက်ရှင်းဆောင်ရွက်ခဲ့တယ်လို့
ဒဏ်ရာရသူတွေအားလုံးကိုလည်းဆေးရုံကိုပို့ဆောင်ပေးခဲ့ရတယ်လို့ဆိုပါတယ်။အိန္ဒိယထဲမှာဒဏ်ရာရသူအရှုဟာစိုးရင်ဖွယ်အရှိန်အနေမှာရှိနေတယ်လို့ရေးတပ်ဖွဲ့ကပြောကြားပါတယ်။အိန္ဒိယနိုင်ငံသမ္မတရန်နက်ကိုဗင်းနဲ့ဝန်ကြီးချုပ်နရိန္ဒရာမိုဒီတို့ကအဲ့ဒီလိုအုပ်ပြီးမှကြောင့်အသက်သေဆုံးခဲ့ရသူတွေအတွက်စိတ်ထိခိုက်ကြွေကြွေရတယ်လို့ထုတ်ဖော်ပြောကြားခဲ့ပါတယ်။
20နဲ့တိခတ်တန်ရာသူတွေအတွက်တယောက်ကိုအမေရိကန်ဒေါ်လာ2684ဒေါ်လာစီအတိအသေးပေးအပ်တော်မူလို့ကက်ရှမီးယားဒေတာအစိုးရအဖွဲ့ကထုတ်ဖော်ကြေညာခဲ့ပါတယ်။ DPS ဟာအမြင့်ဆုံးစုံစမ်းစစ်ဆေးနိုင်ဖို့အိန္ဒိယနိုင်ငံဖက်ထိန်ရှုပ်ရာကက်ရှမီးယားဒေတာအာဏာပိုင်တွေကစနေနေ့မှာအမိန့်တရထုတ်ပြန်ခဲ့တယ်လို့သိရပါတယ်။ဒီကနေ့ဟာ94နှစ်မြောက်မြန်မာလွတ်လပ်ရေးနေ့ဖြစ်ပါတယ်။1948ခုနှစ်ဇန်နဝါရီလ4ရက်နေ့ကမြန်မာနိုင်ငံဟာအင်္ဂလိပ်တွေစီကလွတ်လပ်ရေးရခဲ့တာဟာဒီကနေ့မှဆိုရင်94နှစ်ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်။ဒီလွတ်လပ်ရေးနေ့ဟာရခိုင်တွေအပါအဝင်တိုင်းရင်းသားတွေအတွက်တကယ့်အနှစ်သာရရှိတဲ့လွတ်လပ်ရေးနေ့ဖြစ်ပါသလား။ရခိုင်နိုင်ငံရဲ့တမဥဖေတန်းကိုမေးမြန်းပြီးတော့မမြန်နေခင်ကတင်ပြပေးတော်မှာဖြစ်ပါတယ်။ဒီကနေ့ကြာရောက်တဲ့84နှစ်မြောက်လွတ်လပ်ရေးနေ့အောင်မွေးအခမ်းအနားတွေကိုမြန်မာနိုင်ငံတဝန်းလုံးနဲ့ရခိုင်ပြည်နယ်မှာလေပြည်နေကောင်စီကဥဆောင်ကျင်းပနေပါတယ်။ဒီလွတ်လပ်ရေးနေ့ဟာရခိုင်ပြည်သူတွေအတွက်အမှန်တကယ်အနှစ်သာရရှိတဲ့လွတ်လပ်ရေးနေ့မျိုးဖြစ်ပါသလားလို့မြေဝံမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဟောင်းရခိုင်နိုင်ငံရေးတမဥဖေတန်းကိုဆက်တွေ့မေးကြည့်တော့အဲ့တော့ရခိုင်ကငကိုကကိုတီကိုမင်းနဲ့နေခဲ့တဲ့လူမျိုးတစ်မျိုးပေါ့အဲ့ဒီလူမျိုးတစ်မျိုးကဒီဗမာပြည်နယ်အောက်မှာကျွန်တော်တို့နှစ်ပေါင်း230ခန်းနဲ့တိုင်တိုင်ရောက်ရှိခဲ့တယ်ပေါ့အဲ့ဒီကြားထဲမှာအင်္ဂလိပ်လက်အောက်မှာဂျပန်လက်အောက်မှာတော့ခေတ်ဆက်ဆက်အဲ့ဒီအစိုးရတွေအောက်မှာနေလာခဲ့တယ်ပေါ့အဲ့ဒါမဲ့ဒီနှစ်သက်ချီကျွန်တော်တို့လွတ်လပ်တယ်ဆိုတော့ကျွန်တော်တို့ရခိုင်မျိုးတွေမှာခံစားချက်မရှိသေးပါဘူးတော့ကျွန်တော်တို့โอ้อังกฤษจုံบัวก็บมาจုံบัวโหยောက်ตัวได้ဆိုတော့ခံစားချက်မျိုးပဲရှိကြပါတယ်ဘာလို့လဲဆိုတော့ဟိုကျွန်တော်တို့ကိုပိုင်အုပ်ချုပ်ခွင့်ကိုပိုင်ပြဋ္ဌာန်းခွင့်ကိုကျမကိုဖန်တီးခွင့်ဆိုတာအတိတ်ကသမိုင်းနဲ့ချီပြီးတော့ရပ်တည်ခဲ့တဲ့လူမျိုးတစ်မျိုးကဒီနေ့အဲ့ဒီအခွင့်အရေးတွေကိုဆုံးရှုံးနေတယ်လက်ဝေခံပေးစာကမ်းစာကိုပဲစားနေရတဲ့သဘောမျိုးဖြစ်နေတယ်အဲ့ဒါကြောင့်ရခိုင်မျိုးတွေကအဲ့ဒါကိုနဲ့မတည်နိုင်ဘူးပေါ့ဆိုတော့ကိုရရပိုင်ခွင့်တွေကိုမရဘူးလွတ်လပ်ရေးဆိုတော့ငါတို့အတွက်မဟုတ်ဘူးဆိုတော့ငါတို့အတွက်ဘာမှအဓိပ္ပာယ်မရှိဘူးဆိုတော့ခံစားချက်မျိုးဟိုဟာရခိုင်အများစုမှာအဲ့လိုခံစားချက်မျိုးရှိတဲ့အတွက်ဒီလွတ်လပ်ရေးဟာမမာတွေအတွက်ဖြစ်ကောင်းဖြစ်လိမ့်မယ်ရခိုင်တွေပါဝင်တိုင်းရင်းသားတွေအတွက်တော့ဒါအမိခံလွတ်လပ်ရေးပဲလို့ပဲစိတ်ထဲမှာအကုန်လုံးရှိကြတယ်ဒါကြောင့်လည်းဒီနေ့ပြည်တွင်းစစ်ဖြစ်ပြီးတော့လက်နက်ကင်တော်လိုင်းခွင့်ရေးတွေကိုတောင်းဆိုနေကြတာဖြစ်ပါတယ်အခုလွတ်လပ်ရေးဟာရခိုင်အပါအဝင်တိုင်းရင်းသားတွေအတွက်အနှစ်သာရပြည်ဝတွေလွတ်လပ်ရေးမဟုတ်ဘူးဆိုရင်ဘလို့အနှစ်သာရမျိုးရှိဖို့လိုပါသလဲလို့ဆက်မေးကြည့်တော့အဓိကတော့တိုင်းရင်းသားတွေကကိုယ်နေမျိုးကိုကိုစီမံအုပ်ချုပ်နိုင်တဲ့လောက်ပိုင်ခွင့်တွေရရှိရမှာပေါ့နော်ကိုယ့်ဂျမကိုကိုပိုင်တီးခွင့်ကိုယ့်ဒေသကိုကိုအုပ်ချုပ်ပိုင်ခွင့်တရားစကားခွဲဝေရယူပိုင်ခွင့်အခွင့်အခါကောက်ပိုင်ခွင့်အဲ့လိုပေါ့ဖက်ဒရယ်စနစ်အနှစ်သာရလည်းဖြစ်ပါတယ်ဒါအဲ့တော့တို့အနည်းဆုံးအဲ့အစင်းတော့တော့တိုင်းရင်းသားတွေကိုရရှိရင်တော့ဒါငါတို့ကိုဒါညီရင်ကိုလို့ဆက်ဆံလာပါလားဒါအရင်ကမလုပ်ခဲ့ပေမဲ့ဒီနေ့ကျွန်တော်တို့ကိုပြန်ပြီးတော့ဓာတ်ညီတို့ဖြစ်အောင်တက်ဆိုင်အစိုးရတွေကစူးစမ်းပေးနေပါလားဆိုတော့ခံစားမှုမျိုးရှိဖို့လိုတာပေါ့ဒါနှစ်ပေါင်း80ကျော်လွတ်လပ်ရပြီးမှပြည်တွင်းစစ်နဲ့ပဲနှစ်ပတ်လုံးနေရတယ်ဘာမှတိုင်းရင်းသားတွေရဲ့အဲ့ဒီအခွင့်အရေးကိုမရခဲ့သေးဘူးပေါ့ဆိုတော့ဒီချိန်မှာတော့ခင်းဆက်ဆက်တောင်းဆိုလာရတယ်ဒီအခုချိန်ထိလည်းမရသေးဘူးဆိုတော့ဒီလက်ရှိအစိုးရတွေအနေနဲ့ဓာတ်တွေကိုတိုင်းရင်းသားတွေကဗမာလက်အောက်မှာနေရပါတယ်ဆိုတော့ခံစားချက်မျိုးပေါ့နော်မကျေနပ်တဲ့ခံစားချက်မျိုးမရှိအောင်တော့ဒိုင်းညူရီတို့နဲ့အခွင့်အရေးတွေကိုလူမျိုးတစ်မျိုးပါဆိုတော့အတိမတ်ပြုပြီးတော့လုပ်ပေးသင့်တယ်လို့ကျွန်တော်ယူဆပါတယ်မြန်မာနိုင်ငံမှာခေတ်အဆက်ဆက်အစိုးရတွေကငင်းချမ်းရေးဖော်ဆောင်လာခဲ့တယ်လို့လက်ရှိနှဆက်ကအစိုးရကလည်းငင်းချမ်းရေးဖော်ဆောင်ဖို့ဆောင်ရွက်နေတာတွေရှိပါတယ်ဒီအပေါ်မှာလေဥဖေတန်းကအခုလိုသူ့အမြင်ကိုပြောပါတယ်အဲကြောင်ပြန်တွေးရမယ်ဆိုတော့အဲ့လိုညဉ့်ညမ်းရေးမရနိုင်တာကိုကတိုင်းသားတွေရဲ့အခွင့်အရေးတွေကိုမပေးခဲ့လို့ပေါ့နော်။ဟောဒါမဲ့အဲ့လိုပဲညဉ့်ညမ်းရေးစကားပြောလာတာခေတ်ဆက်ဆက်အစိုးရတွေကြီးပဲ။ဟိုဒီမဆလာအစိုးရဥညဝင်လက်ထက်ကလေးကညဉ့်ညမ်းရေးပြေခေါ်တာလည်းရှိပဲ။နောက်ပါမနဝဒနာကအဲ့စကားမျိုးပဲတုံးတယ်ဒီကံမျိုးဆိုရ NRD ဆိုရအဲ့စကားမျိုးပဲတုံးပြီးတော့လှုပ်လာတယ်ဒါပေမဲ့ဒီနေ့အထက်ဒီ
မငြိမ်းချနိုင်ဘူးပေါ့နော်တိုင်းသားတွေကအဲ့ဒီအခွင့်အရေးကိုမရကြဘူး NCA ကိုလက်မှတ်ထိုးခိုင်းတယ် bilateral ထိုးခိုင်းခိုင်းတယ်အဲဒါမှလက်တွေ့ကြတော့လည်းအကောင့်ထဲမပေါ်နိုင်ဘူးတို့တော်တဲ့မှာလည်းပဲအတင်ပြတောင်းဆိုခဲ့တာဖွဲ့တဲ့ရေးသွန်းသူလို့ဘာမှခီးမရောက်ခဲ့ဘူးဆိုတော့ဒီနေ့လည်းသူတို့ကငြိမ်းချရေးပြောပြီးတော့အော်သူတို့ကိုတိုက်ခိုက်နေကြတယ်ဟိုရက်ဆက်ဖို့ပေါ့နော်လက်နက်ချဖို့အာဒါတွေကိုတစ်ဖက်သားပြားပြေးပြီးတော့လှုပ်ဆောင်နေတာတဲ့မပူဘူးလို့ထင်တယ်အဲဒါကသူတို့အနေနဲ့စစ်မှန်တဲ့ငြိမ်းချရေးကိုရစေရှင်တယ်ဆိုရင်တော့အဓိကငါတို့ဘက်ကဘာတွေပေးမယ်ဘာတွေလုပ်ပေးမယ်ဆိုတော့အရင်ရှပြစေရှင်တယ်ဟိုရောက်မှဟိုဒီကန်တာလိုက်ဒီနေ့မပြောနဲ့ပိတ်လိုက်အဲ့လိုမျိုးလုပ်နေလို့တော့အရင်ကလိုပဲအချိန်တွေပဲကြာညောင်းသွားလိမ့်မယ်အဲ့တော့ကျွန်တော်တို့ကဘာပေးမယ်ဆိုတော့ဂရီကိုထက်ရဲဆိုဖက်ရဲပေါ့နော်အဲ့တော့ပေးမယ်ဆိုရင်ဂရီကိုကဘာတွေလုပ်ပေးမယ်ဆိုတော့ဟိုအရင်ပြောမှဒီဘက်ကငင်းချမ်းရေးစကားကိုတော့ပြောလို့ရမယ်ဆွေးနွေးလို့ရမယ်အဲ့တော့မင်းတို့အရင်အတိုင်းပဲဖြစ်နေလိမ့်မယ်လို့ကျွန်တော်ထင်တယ်ဗျဒါကတော့မြေပုံမြို့နယ်ပြည်သူ့လွတ်တော်ကိုစီလီဟောင်းရခိုင်နိုင်ငံရေးသမားဥဖေတန်းက84နှစ်မြောက်လွတ်လပ်ရေးနေ့နဲ့ပတ်သက်ပြီးပြောဆိုသွားကြတာဖြစ်ပါတယ်ကျမမြန်နင်းခင်ပါရခိုင်ပြည်နယ်နဲ့အီယာဝတီတိုင်းဒေသကြီးကိုပင်လယ်ကမ်းရှိပင်လယ်ကနေဆက်သွင်းမယ်။ဂေါ်ရှောင်းတဒါတိဆောင်မှုဟာလက်ရှိအချိန်မှာ96ရာခိုင်နှုန်းအထိပြီးစီးနေပြီဖြစ်ပေမဲ့ရှင်းကန်လက်အတွက်ပြည်နယ်အစိုးရစီကငွေမရသေးတာကြောင့်တန်းကြမှုတွေရှိနေတယ်လို့သိရှိရပါတယ်။ဒီတင်ဆက်ကိုတော့မတ်တင်ဆန်ရတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီဂေါ်ရှောင်းတဒါဟာလက်ရှိမှာ96ရာခိုင်နှုန်းအထိပြီးစီးနေပြီဖြစ်တယ်လို့အခုလာမယ့်ဖေဖော်ဝါရီလအတွင်းမှာအပိတိစားဖို့ရထားပေမဲ့လေတဒါချင်းကလဲလို့ဖို့အတွက်ပြည်နေရမငွေမရသေးတာကြောင့်စက်ကြမှုတွေဖြစ်နေတယ်လို့သတင်းရရှိပါရယ်ဒီကိစ္စနဲ့ပတ်သက်ပြီးဆောက်လုပ်ရေးဝန်ကြီးဌာနတဒါဦးစီးဌာနတဒါအထူးပွေရှိမှဒုတိယညွန်ကြားရင်မူဦးကျော်သူရကနေရင်းဆရာကိုခုလိုပြောပါရယ်တဒါကတော့တလားပိုင်းကုံလောက်ဆိုရင်တဒါပိုင်းဆိုင်ရာကပြီးသွားမှာဒါပေမဲ့ချင်းကလန်အတွက်ပြည်နေရမငွေကပါမလာဘူးဖြစ်နေ။ကွာမျိုးနဲ့ချင်းကုန်းကျွာအုပ်ချုပ်ရေးမှုဦးမြင့်နိုင်စိုးကလည်းအရင်ကရေချောင်းခီးနဲ့တွာလာနေရတာကနေအခုတဒါဆောက်လုပ်တာပြီးစီးသွားရင်ကားနဲ့ပါတော်လာနိုင်မှာမို့ပြည်သူတွေအတွက်လွန်စွာအဆင်ပြေမယ်လို့ပြောဆိုပါတယ်။တော့ဝန်ထမ်းတွေဒီကအခြားလူတွေကဟိုပြာဝတီဘက်ကိုသွားအောင်ဆိုတော့ရေချောင်းကြီးနဲ့ဖြစ်နေတာပေါ့။တဒါအကုန်လုံးပြီးသွားလို့ရှိရင်ကလားပြည်သူတွေအတွက်ဒါအဆင်ပြေတာပေါ့။ကွာချောင်းတဒါကိုကွာမြို့နေရှိကွာကြောက်ချုံလမ်းပေါ်ကတဆင်အီယာဝတီတိုင်းဒေသကြီးရှိငပူရောမြို့နေငရုတ်ကောင်းမြို့မြောက်ပိုင်းကိုဆက်စည်တည်ဆောက်နေရလည်းဖြစ်ပါတယ်။အဲ့ဒီတဒါမျိုးစားဟာတန်ကွန်ကရစ်မျိုးစားဖြစ်ပြီးအရှိပေ1398ပင်နဲ့ကိုလက်မှာရှိပြီးအဲ့ဒီတဒါကိုစက်တန်းမ1900နဲ့2019ခုနှစ်နိုဝင်ဘာ17ရက်နေ့ကနေစတင်တည်ဆောက်ခဲ့ရလဲဖြစ်ပါတယ်ဒီတဒါဟာပြီးစခနီးနေပေမဲ့ချင်းကန်လက်လို့ဖို့အတွက်ပြည်နယ်အစိုးရရန်မူငွေကငွေမရသေးတာကြောင့်အချိန်မပြီးစနိုင်သေးပဲတန်းကြမှုတွေဖြစ်ပေါ်နေတယ်လို့သိရှိရပါတယ်ကျွန်မတင်ဆောင်တွေပါဒီကနေ့ကျမတို့နိုရီဇာရုပ်တန်းအစီအစဉ်ဒီမှတင်ပြဆုံးပါပြီ။စောင့်မျှော်ကြည့်ရှုအားပေးခဲ့ကြတဲ့မိဖပြည်သူညကိုမောင်နှမအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်။